ဖနက်မျိုးစားလိုက်ကျိုးချီနီအမျိုးမျိုးလူအများစုတောင်မသိသေးတဲ့ဖနက်ကျိုးချီနီအစမ်းလေးတွေရှိပါတယ်တကင်းဘက်ဖနက်အတွက်ကျိုးတန်းချီနီဖနက်ကျိုးကိုတန်းချင်းစီဖြောက်တန်းညီညာအောင်ရှိုးသွင်းချီနှောင်းတာပါရလက်ရိုးရှင်းတည်တက်ပြီးဖနက်စည်းသူကိုပါတက်ရက်တန်ရှင်းစေပါတယ်နှစ်ကွင်းပြန်ချီနီကျိုးကိုဖနက်ပေါက်ထဲကနေတစ်ဖက်ကိုဖြတ်တိုင်းအဖူသေးသေးလေးတစ်ခုချီသွားတာပါရလက်တကူလုံးကိုစတိုင်ကြပြီးကြက်တည်ရှိစေကဖနက်ကိုပုံမူဖက်ရှင်ကြစေပါတယ်သုံးကနန်းရှစ်ပုံစံချီနီဖနက်ကျိုးရဲ့အလယ်မှာကနန်းရှစ်လုံးပုံစံအဖူတစ်ခုချီတာပါရလက်ပြီးသွားရင်တအားချစ်စရာကောင်းတဲ့ပုံစံလေးရစေပါတယ်လေးလိပ်ပြပုံစံချီနီကျိုးနှစ်စကိုကြက်ချီခတ်ပြီးအလယ်မှာတပတ်ပတ်ချီကလိပ်ပြပုံစံလေးဖြစ်အောင်ချီတာပါရလက်တင်ယူပြီးသွားရင်တစ်ဖက်နှက်ကိုပို့ပြီးနင်းညက်တိမ်မွေးတဲ့အတွင်ရောက်စေပါလိမ့်မယ်ငါးချစ်ဆန်နီပုံစံချီနီကျိုးနှစ်စကိုအပေါ်ကနေအောက်ပြီးရင်အောက်ကနေအပေါ်ပြန်ချီပြီးချစ်ဆန်နီပုံစံရအောင်ရက်ကန်းလိုက်တာပါရလက်တန်ရှင်းတက်ရက်ပြီးကြက်တည်ရှိတဲ့ပုံစံကိုရရှိစေပါတယ်6အားကစားသမားချီနီလော့ချီနီဖနက်ကျိုးတွေကိုတစ်ဖက်စီချုပ်ရိုးချုပ်တယ်လို့ရှက်ပြီးအစုံးတွေကိုတင်းတင်းဆွဲချီတာပါအသုံးပြုရန်လေ့ကျင့်ရန်လုပ်ချိန်ဒါမှမဟုတ်ဖနက်ကျိုးခဏခဏပြေချတတ်သူတွေအတွက်အကောင်းဆုံးပါခုနှစ်ကန်ကောင်းခြင်းအဖူချီနီဖနက်ကျိုးရဲ့အလယ်မှာကန်ကောင်းခြင်းအဖူလေးတစ်ခုချီတာပါရလက်လှပတဲ့ပုံစံဖြစ်ပြီးတင်းဖနက်ကိုချက်ချင်းအလှဆင်လိုက်တယ်လို့ဖြစ်စေပါတယ်ရှစ်တစ်ဖက်ထဲကွင်းပြန်ချီနီဖနက်တစ်ဖက်ထဲမှာပဲအဖူလေးတွေချီပြီးကြံတစ်ဖက်ကိုရိုးရိုးလေးဖြတ်ကျော်ချီနှက်တောင်တာပါရလက်ချီနီကရိုးရှင်းပေမဲ့တင့်ဖနက်ကိုထူးခြားတဲ့အတွင်ပြင်ပေးနိုင်ပါတယ်မိတ်ဆွေအတွက်ဘ ഹു တုတရရှိတယ်ဆိုရင် OK ရေးခဲ့ပါ